Hello everyone အားလုံးမင်္ဂလာပါ Philip Blog ကပြန်လည်တူလိုက်ပါတယ်ခင်ဗျာဒီနေ့မှာ Philip ပြပြသားမယ့်အကြောင်းအရာကဘာလဲဆိုလို့ရှိရင်ပင်ပါလို့အခုချိန်ထိမချမ်းသာသေးတာလေဤပောက်ကိုရောက်လို့အလို့တွေလို့ဝင်ငွေကမြန်မာနိုင်ငံနဲ့ဆိုင်ကောင်းဝင်မယ်လို့အခုချိန်ထိမမေရရဘာဖြစ်လို့လက်ထက်မှာလက်ဆွဲလိုက်ကြံပြနိုင်ရသေးရလဲသူများတွေချမ်းသာနေတဲ့အချိန်မှာကိုကဘာဖြစ်လို့အခုချိန်ထိမချမ်းသာရသေးရလဲဘာဖြစ်လို့ဒီပောက်မှာဆယ်စုနှစ်ကြာတဲ့အထိနေနေရသေးရလဲတဲ့ဝင်ငွေတွေဟာအရင်ကတည်းကဝင်ငွေများရဲ့ဒါနဲ့အခုချိန်ထိမမရရလက်ဆွဲလက်ကမပြနိုင်သေးဘူးဆိုလို့ရှိရင်တော့သင်ကငွေကြေးစီမံခန့်ခွဲရေးအပိုင်းညံ့နေလို့ဖြစ်ပါတယ်။ငွေကြေးစီမံခန့်ခွဲရေးအပိုင်းကိုသင်သာနားလည်သဘောပေါက်သွားမယ်ဆိုလို့ရှိရင်တော့သင်ရဲ့ဝင်ငွေတွေကအရင်ကတည်းကအဆပေါင်းများစွာတိုးပွားလာမှာဖြစ်ပါတယ်ခင်ဗျာ။အဲ့ဒီတော့ငွေကြေးစီမံခန့်ခွဲမှုအပိုင်းတွေကိုဒီအောင်လို့ပင်နှန်းတွေတက်နေမဲ့အစား Trino application မှာကဘာကျော်စာရေးဆရာတွေကဘာကျော်ထိတ်တန့်တတိကြီးတွေစာရင်းပြုစုရေးသားထားတဲ့စာအုပ်ပေါင်း400ကျော်ကို Trino application မှာဝင်ရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျာနိုင်ငံခြားတွေပြည်ပတွေမှာဥပမာ Thailand တို့ Malaysia တို့ Singapore တို့ဒီနိုင်ငံတွေမှာမြန်မာစာအုပ်ဆိုင်ရလို့သိသင့်ခြင်းမရှိတဲ့အတွက်ကြောင့်မို့လို့ Philip ကဒီ app လေးကိုညွှန်တာဖြစ်ပါတယ်ဒီ Trino application လေးကိုဖိလကရှင်းပြပေးရမယ်ဆိုလို့ရှိရင်ပါရမအုံးဆုံးရှင်နော့ app ကလေးကိုဒေါင်းလိုက်ပါဒေါင်းပြီးပြီဆိုလို့ရှိရင်ရှင်နော့ app ကိုဝင်လိုက်ပါခင်ဗျာအဲ့မှာဆိုလို့ရှိရင်အထက်မှာဆိုလို့ရှိရင်တကယ်နာမည်ကျော်စာရေးဆရာကြီးတွေရေးထားတဲ့စာအုပ်တွေပေါ့နော်နာမည်ကျော်တကယ်ကဘာကျော်တွေရေးထားတဲ့ပြီးတော့တကယ်ကဘာအချမ်းသာဆုံးပြည်လည်နာတတိယပြည်လည်နာတတိယရေးထားတဲ့စာအုပ်တွေသူတို့ရဲ့ဘဝတွေကိုမှတ်စုရေးထားတဲ့စာအုပ်တွေအများကြီးရှိပါတယ်နော်မာဖီလီဒီဟောင်းမှာအရင်ပြခင်အရင်ဆုံးဖိလစ်ပြခြင်းနာကက်တဂရီကက်တဂရီမှာဖိလစ်အရင်ဆုံးသွားကြည့်မယ်ကက်တဂရီမှာဆိုရင်ဗားရဲရှိမယ်ဆိုတော့မာအော်ကက်တဂရီမှာဆိုရင်ရောင်းအကောင်းဆုံးစာအုပ်များအောင်မြင်တိုးတက်ရေးစိတ်ပင်ရတဲ့ဘောဖလရှင်ကိုစီးပွားရေးရောင်းချောင်းမှာကပြင်အစားတွေအများကြီးရှိတယ်အဲ့ဒီထက်မှကိုဖက်ချင်တဲ့စာအုပ်ကအဲကိုဖက်ချင်တဲ့စာအုပ်ကဘယ်ကစာအုပ်ဖြစ်မလဲဘို့ဥပမာအဖိလစ်ဖိလစ်ဝါသနာပါတဲ့စာအုပ်လို့အရှိန်မှာစီးပွားရေးနဲ့စိတ်ပင်ဖက်ပွင့်မှုဖိလစ်အခုပြောပြတဲ့အခုဗီဒီယိုစပြီးတော့ခေါင်းစဉ်မှာပြောတဲ့ခေါင်းစဉ်ကစီးပွားရေးနဲ့စီမံခန့်ခွဲမှုဆိုတာနဲ့ပတ်သက်တယ်အဲ့တော့စီးပွားရေးနဲ့စီမံခန့်ခွဲမှုကိုပြောပြလို့ရွေးလိုက်မယ်ဒီလိုဒီဆိုလို့ရှိရင်တော့ဒီမှာစီးပွားရေးနဲ့စီမံခန့်ခွဲမှုအပိုင်းမှာပါတဲ့အကြောင်းအရာတွေကိုထည့်ပေးထားတယ်ရေးထားတဲ့စာအုပ်ပေါင်းသူတို့ပြောတဲ့စာအုပ်တွေအများကြီးရှိရပေါ့နော်အဲ့မှာပြောလို့ကြိုက်တဲ့စာအုပ်ကိုအဲ့လိုရပါတယ်။အပိပြီဆိုလို့ရှင် library library မှာဆိုလို့ရှင် Philip ဒီနေရာမှာဆိုလို့ရှင်ကိုဖက်ကတ်တဲ့စာအုပ်တွေရှိမှာပေါ့နော်။ဒီဘက်မှာဆိုလို့ရှင် bookmark ကဆိုလို့ရှင်တော့မလဲဆိုတော့ Facebook တိုင်းပြောမယ်ဆိုလို့ရှင် Facebook မှာဆိုလို့ရှင်ကိုစေးခဲ့တဲ့စာအုပ်ကိုဖတ်မယ်ဒီစာအုပ်ကဖတ်မယ်ကွာစေးတာမှာကွာဆိုပြီးတော့အဲ့လိုစေးခဲ့တဲ့နေရာမှာဒီမှာဆိုလို့ရှင်အဲ့ဒီဟာလေဆိုလို့ရှင်ဒီ bookmark မှာလာပြမယ် bookmark မှာလာပြမယ်ပြီးဆိုလို့ရှင်တော့ကို download ချထားတဲ့စာအုပ်တွေဆိုလို့ရှင်ဒီနေရာမှာလာပြမှာဖြစ်ပါတယ်။ဒီမှာတော့ profile ပေါ့Okay ဟာပါတော့အဲ့ဆိုလို့ရှင် Philip တို့ကဒီ home မှာလည်းပြန်သွားမယ် home မှာလည်းပြန်သွားပြီးတော့ Philip ပါကိုပြောင်းလို့လဲဆိုတော့ဒီနေရာမှာဆိုလို့ရှင်ပေါ့နော်ကျွန်တော်တွေ့ရမဲ့သူတွေကဒီမှာ premium member ရှိမယ်ဒီအောက်မှာဆိုလို့ရှင်ဆရာမဖြိုးရှိမယ်ပေါ့နော်ဆရာမဖြိုးညွှန်ပေးထားတဲ့စာအုပ်တွေပေါ့နော်ဆရာမညွှန်ပြထားတဲ့အပြင်စာအုပ်တွေကဒီမှာ smart lady နောက်ပြီးဆိုလို့ရှင် Philip တို့ဖြစ်ချင်တဲ့အမျိုးသမီးတွေမဖြစ်မနေဖတ်ရမယ်စာအုပ်ဆယ်အုပ်တွေသူညှိနှိုင်းရစာအုပ်ရှိတယ်ပြောဒီအောင်မှာဆိုလို့ရှိရင်ရှင်းရထက်မှာကိုတီတီညွှန်းထားတဲ့စာအုပ်28အုပ်ရှိတယ်ပေါ့နော်အခုနောက်မှာပဲလူငယ်ရဘယ်သူဘယ်လိုမျိုးစာအုပ်တွေပဲလဲလူတွေကဒီရှင်းတော့မှာဘယ်သူကဘယ်စာအုပ်ကအဖတ်များဆုံးလဲဆိုပြီးတော့ဒီမှာ popular မှာဆိုလို့ရှိရင်လာကြည့်လို့ရပါတယ်ဒီမှာ free book ဆိုတာတော့ကို free ဖတ်ရမယ့်စာအုပ်10အုပ်ပေါ့နော်နိုင်ငံကျော်စာရေးဆရာတွေရေးထားတဲ့စာအုပ်ပေါင်း400ကျော်ကိုရှိပါတယ်ပေါ့နော်နောက်ပြီးဆိုလို့ရှိရင်ဒီရှင်တော့ကလည်းနှင်းရဲ့ကိုစာအုပ်တအုပ်နှင်းရဲ့ကိုစာအုပ်တအုပ်အများတန်းသူကအစ်စ်တွေထွက်ပေးနေမှာပေါ့နော်အဲ့ဒါအရင်ကောင်းပါတယ်တက်မှာဖိလစ်အရင်ဆုံးစာအုပ်တအုပ်ပြမှာပေါ့နော်ဒီမှာဖိလစ်ဖက်ကတဲ့စာအုပ်တအုပ်ရှိတယ်ပေါ့နော်အဲ့ဒီစာအုပ်ကကြတော့ဒီ Many Master The Game ဆိုတဲ့စာအုပ်ပေါ့နော်ဒီစာအုပ်တွေဆိုလို့ရှိရင်တော့ဒီပတ်စံနဲ့ပတ်သက်တဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဘယ်လိုဖြေဆောင်ရမလဲဘယ်လိုဖြေတားရမလဲဘယ်လိုရင်းနှီးမြှုပ်နှံရမလဲဘယ်လိုဆောက်ပေါင်းလုပ်ရမလဲဘယ်လိုဆွထားရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒီပေးထားတဲ့အစာအုပ်ပေါ့နော်ရန်ကောင်းပါလေဖိလစ်ဖက်ကတဲ့အစာအုပ်ပေါ့နော်အဲဒီကိုကဒီမှာစာအုပ်ကိုလေကိုစာအုပ်ဖတ်ချင်တယ်ဆိုလို့ရှိရင်တော့ဒီကဒီမှာဒီဘက်ကနေရာလေးနှုတ်ပေးလိုက်ပါအဲဒီကိုကဒီ premium member ဝင်မဟုတ်ဘူးဆိုလို့ရှိရင်တော့ဒီကဒီလိုမျိုးလာပါမှာဖြစ်ပါတယ်အဲဒီကိုက premium member ဝင်ဆိုလို့ရှိရင်တော့ဒီစာအုပ်ကိုတွေ့ရမှာဖြစ်ပါတယ်အဲဒီကိုက premium member ဝင်မဟုတ်ဘူးဆိုလို့ရှိရင်တော့6လတစ်နှစ်
တပတ်တာစတဲ့ဒီ3ခုပေါ့နော်ဒီ3ခုကိုဖီလိုတူကပရီမမ်ဘာဝင်ပြောင်းဝယ်လို့ရပါတယ်6လဆိုလို့ရှင်ဖီလိုတူဝယ်မယ်ဆိုလို့ရှင်4,900ကျပါမယ်တနည်းစားဆိုလို့ရှင်ဖီလိုတူ6,800ကျမယ်ပေါ့နော်ဖက်တိုင်ကိုတပတ်တာလောက်ဖက်ကျင်တယ်ဆိုလို့ရှင်တော့9,900ဖြစ်ပါတယ်ပေါ့အရင်ဘယ်လိုပြောအောင်လဲတန်တယ်လို့ပြောအောင်မလားဘာဖြစ်လို့လဲဆိုတော့လေဒီ6လစားဆိုလို့ရှင်4,900ဒီ4,900ကိုဖီလိုတူဒီမလင်းငွေနဲ့တက်လိုက်မယ်ဆိုလို့ရှင်ဖီလိုတူရဲ့ clean mode ကိုတော့ပဲရှိတယ်ဒီ time ban အတွက်မယ်ဆိုလို့ရှိရင်လည်းကိုယ်ကတပတ်တာမဟုတ်ဘူးတော့မရှိဘူးဗျာဆိုတော့ဒီကိုယ့်မဟုတ်ဘူးရေးကြီးကိုကိုကမဟုတ်မစားပဲနဲ့ကိုကဒီကိုယ့်ရဲ့ owner တွေကိုအသုံးပြုမယ် knowledge တွေအသုံးပြုမယ်ဆိုလို့ရှိရင်ရန်ကိုခေါင်းပါတယ်ပေါ့နော် okay ဒီမှာဆိုလို့ရှိရင်ဖိလစ်တို့စာဖတ်မယ်ဆိုလို့ရှိရင်ဖိလစ်တို့ဒီနေရာလေးနှိပ်မယ်ဘယ်ရဆိုရနှိပ်မယ်နှိပ်ပြီးပြီဆိုလို့ရှိရင်ဒီလိုဒီမှာစာဖတ်မှာဆိုလို့ရှိရင်ဖီလစ်တို့ဒီ A ဆိုတဲ့နေရာလေးပေါ့နော်ဒီအပေါ်တော့မှာ A ဆိုတဲ့နေရာလေးနှိမ့်လိုက်တာကဖီလစ်တို့အများတော့ကိုရောက်နေလို့ဒီအဖြူအောင်ကြီးနဲ့ဖီလစ်တို့ကြည့်လို့အဆင်ပြေဘူးဆိုလို့ဒီဖီလစ်တို့အမဲအောင်ချိန်လို့ရပါတယ်ပြီးဆိုလို့ရှိရင်ဒီအောက်ကဒီအကြောင်းလေးမှာဖီလစ်တို့ဒီဖောင်းကိုဖီလစ်တို့အကြီးအသေးချိန်လို့ရတယ်ပေါ့နော်အကြီးသေးချိန်လို့ရတယ်နောက်ပြီးဆိုလို့ရှိရင်ဖီလစ်တို့ကစာဖတ်ရတာပြင်းတယ်စာဖတ်ချင်မှုဆိုလို့ရှိရင်ဖီလစ်တို့ Oreo book အနေနဲ့နားထောင်လို့ရတယ်ပေါ့နော်အဲ့ဒါကဒီနှစ်ချက်လေးကိုနှိမ့်လိုက်ဆိုလို့ရှိရင်တော့ရှင်ရောဆောင်းပါ යි โอเคအဲ့လိုမျိုးနဲ့သူကလာပြီးတော့ဖတ်ပြန်มาဖြစ်ပါတယ်ဒီ audio book ပါလာကဘယ်တစ်ခုကောင်းလာလဲဆိုတော့ဥပမာ flip တို့ပြပကိုရောင်းနေတဲ့သူတွေအတွက်အရင်ကိုကောင်းပါလားဆိုတော့ပြောမယ်ဆိုလို့ရှင်ဒီရှင်တို့ကပြပကိုရောင်းနေတဲ့သူတွေအတွက်ပြီးပြန်ကြည့်တော့ထုတ်လာကြလားအောင်မရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ flip တို့ပြပကိုရောင်းနေတဲ့သူတွေကအမြဲတမ်းအလုပ်စာဖတ်မှုအတွက်ဆိုတာအချိန်မရှိဘူးသိတယ်မလားအမြဲတမ်းအလုပ်အလုံးနဲ့အိမ်ဒါနဲ့ပဲပြီးနေရပြောရကြအောင်လို့စာဖတ်မှုအချိန်ဆိုတာဖလစ်တို့မှာမချိဘူးဗျာဖလစ်တို့ကဖြစ်လဲဆိုတော့စာပင်းရဲ့ဖြစ်ဖြစ်နဲ့ဝေးกว่าလာရတယ်စာပင်းနဲ့ဝေးกว่าလာရတာပြောရကြအောင်လို့ဖလစ်တို့မှာစာဖတ်ဖို့ကိုအချိန်မပေးနိုင်ဘူးအဲ့တော့အသိပညာဘုဒ္ဓတာ knowledge တွေတိုးတက်မလာဘူးပေါ့နော်အဲ့လိုပါအဲ့တော့ဖလစ်တို့ကဒီ application လေးကိုဒါဖလစ်တို့ကဆောင်းနှားလိုက်မယ်ဆိုလို့ရှိရင်ဖလစ်တို့ဘာဖြစ်မလဲဆိုတော့ဖလစ်တို့လမ်းသွိုင်းနေလဲဖလစ်တို့စာဖတ်လို့ရမယ်ဖလစ်တို့ကားစီးနေလဲစာဖတ်လို့ရမယ်ဖလစ်တို့အထားစီးနေလဲစာဖတ်လို့ရမယ်ဖလစ်တို့ယောက်ျားလေးတွေဆိုလို့ရှိရင်ဖလစ်တို့ဂျင်မဆော့နေလဲစာဖတ်လို့ရမယ်ပြီးတော့ဟင်းချင်နေလဲစာဖတ်လို့ရမယ်စာဖတ်လို့ရတယ်ဆိုတော့အစံဒီ audio book ကိုဖွင့်အောင်လို့ရတယ်ပေါ့နော်အင်ဂျင်နဲ့ဖွင့်အောင်လုပ်ရတယ်ရေးချွင်းရလည်းဖွင့်အောင်လုပ်ရတယ်။အော်မိန်းကလေးတွေဆိုလို့ရှိရင်အလှပြင်းနဲ့လည်းဒီ audio book ကိုဖွင့်အောင်လုပ်ရတယ်။ skin care နဲ့လည်းဒီ audio book ကိုဖွင့်အောင်လုပ်ရတယ်။အဲ့လိုအရန်ကိုကောင်းမွန်ပါတယ်ပေါ့နော်။အနောက်ဘီတော့ fidelity တချို့အလုပ်တွေဆိုလို့ရှိရင်လည်းဖုန်းကင်ပြမရှိဘူး။ဒါပေမဲ့တချို့အလုပ်တွေဆိုလို့ရှိရင်လည်းဖုန်းကင်လုပ်ရတယ်။ Apple နဲ့နားထောင်လုပ်ရတယ်ပေါ့နော်။ Apple နားထောင်လုပ်ရတဲ့အလုပ်တွေမှာဆိုလို့ရှိရင် fidelity တချင်းနဲ့နားထောင်နေမဲ့အစား fidelity ကဒီ Apple နဲ့ fidelity ကဒီရှင်နုတ်က audio book တွေကိုနားထောင်နေမဲ့ဆိုလို့ရှိရင် fidelity က knowledge တွေလုံးလုံးနဲ့လည်းညောင်းလို့တွေတက်လာမယ်ဟုတ်လားကိုကလမ်းသွားရင်ညောင်းလို့တွေတက်လာမယ်ဟာသဖြင့်ကိုရဲ့အချိန်တွေကိုကိုအထားတာဖြစ်တော့ဘူးပေါ့နော်နောက်ပြီးပြီဆိုလို့ရှိရင်ဒီမှာကစာအုပ်တွေအများကြီးရှိတယ်ဆိုပေမဲ့စာအုပ်တအုပ်ကိုသူတို့ကအတုံချုံပြီးတော့စာအုပ်တအုပ်ကိုမိနစ်30စာဘာသာပြန်ပေးထားတာဖြစ်ပါတယ် summary ဘာသာပြန်ပေးထားတာဖြစ်တယ်ပေါ့နော်ဒါကြောင့်မို့လို့လူကြီးလူငယ်မျိုးကြီးဖတ်လို့ရတယ်ကိုအရင်တော့ဆိုလို့ရှိရင်အခက်အခဲရှိတယ်ဗျာအဲ့လိုအမနိုင်ငံမှာစာအုပ်တွေဖတ်ချင်တယ်အင်္ဂလိပ်စာအုပ်တွေဖတ်ချင်တယ်ဒါပေမဲ့ကိုကဒီဘာသာစကားနဲ့ပတ်သက်ပြီးအားနည်းချက်ရှိတယ်အဲကြောင့်မလို့ဖတ်လို့မရအောင်အခုဆိုလို့ရှင်ရှင်တို့ကတကယ်နိုင်ငံကျော်အဲ့ကဘာကျော်စာရေးဆရာတွေဗီလီယံနာတွေရေးထားတဲ့စာအုပ်တွေကိုမှသူတို့က summary မြန်မာလိုဘာသာပြန်ပြီးတော့မှမိနစ်30စာအချင်းချုပ်ပြီးတော့သူတို့ကတကယ်အနှစ်တွေကိုပဲသူတို့ကဘာသာပြန်မိရတာဖြစ်တယ်ဘာသာပြန်တဲ့နေရာမှာလည်းစာရေးဆရာရဲ့အပေါ်မပြတ်ပဲနဲ့သူရဲ့မူရင်းတိုင်းကိုမှတကယ်အနှစ်သာရကိုထုတ်ပေးထားတယ်ဗျာနော်ဒါကြောင့်မလို့အရန်ကိုကောင်းမွန်တဲ့ application တစ်ခုပါအကြောင်းမလို့ flip က flip ရဲ့ viewer တွေကိုဖတ်စေချင်ပါတယ်။နောက်ပြီးဆိုလို့ရှင်အခုနောက်ပိုင်းပေါ့နော် flip တို့ဒီဘယ်လိုပြောပြအောင်လဲလက်ဆောင်တွေပေးတယ်တငယ်ချင်းကိုလက်ဆောင်ပေးတယ်တငယ်ချင်းကိုပစ္စည်းတွေပေးတယ်ဒီပစ္စည်းတွေလက်ဆောင်နေဆိုတာကတနေ့နေ့တစ်ချိန်ချိန်မှာ flip တို့ကပြတ်သွားမဲ့အရာတွေကြီးပဲအဲ့လိုပြတ်သွားမဲ့အရာတွေကြီးကိုမပေးဘဲနဲ့ flip တို့ကဒီရွှေနှုံးမှာ6လစာတနင်းစာစတဲ့စာအုပ်တွေကို flip တို့ကဝယ်ပြီးတော့လက်ဆောင်ပေးလိုက်မယ်ဆိုလို့ရှင်ကိုက knowledge နဲ့ပတ်သက်ပြီးလက်ဆောင်ပေးတာရောက်ပါတယ်ပေါ့နော်ပြောမယ်ဆိုလို့ရှင်နော်ကိုကအသိပညာကိုဝယ်ပေးလိုက်တယ်လို့ကိုကစိတ်ဓာတ်နဲ့ပတ်သက်တဲ့အသိပညာတွေဝယ်ပေးလိုက်တယ်လို့ငွေကြေးနဲ့ပတ်သက်တဲ့အသိပညာတွေဝယ်ပေးလိုက်တယ်လို့အသိပညာကိုဝယ်ပြီးပေးတာကပိုပြီးတော့ကောင်းပါတယ်ပေါ့နော်ဒါကဘယ်တော့မှလည်းပြတ်သွားမယ်ပစ္စည်းမျိုးမဟုတ်ပါဘူးပေါ့နော်အရင်ကတန်ဖိုးကြီးပြီးတော့မမြတ်တဲ့ပစ္စည်းတစ်ခုဖြစ်ပါတယ်အဲဒါကြောင့်မလို့အဲ့လိုလက်ဆောင်ပေးမယ့်နေရာမှာဆိုလို့ရှိရင်အရင်ကကောင်းမွန်တဲ့ပစ္စည်းတစ်ခုဆွေးနွေး application တစ်ခုဖြစ်ပါတယ်ပေါ့နော်
နောက်ပြီးရင်တတင်းကောင်းလေးတစ်ခုရှိပါတယ်အဲ့ဒါကပါလဲဆိုလို့ရှိရင်ဒီလနောက်ဆုံးထားပြီးတော့ပေါ့နော်ဒါဖီလီရဲ့ဒီ refer code လေးကိုပြပြီးတော့တောက်ဝယ်မယ်ဆိုလို့ရှိရင်ဒီ refer code ကိုဖီလီကဒီ comment အောက်မှာချတာပြင်မယ်ပေါ့နော်ဒီ refer code လေးကိုပြပြီးတော့ဒီလမှာဖီလီတို့တောက်ဝယ်မယ်ဆိုလို့ရှိရင်ဒီလအတွင်း 35% discount ကိုရမှာဖြစ်ပါတယ် lifetime ကိုဝယ်မယ်ဆိုလို့ရှိရင် lifetime ကိုဝယ်မယ်ဆိုတာတဲ့ဖီလီတို့ဒီခုနပြခဲ့တဲ့အတိုင်း6လတစ်နှစ် lifetime ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့ဒီအဲ့ဒီထဲမှာဟိုက lifetime ကိုဝယ်မယ်ဆိုလို့ရှိရင်တော့ buy one get one ဖြစ်ပါတယ်ခင်ဗျာအဲ့တော့ဖီလစ်နောက်ဆုံးမှာဆူတောင်းပေးချင်တာကတော့ဒီဘကိုရောင်းနေတဲ့သူတိုင်းအခုဖီလစ်ညွှန်ပြတဲ့စာအုပ်တွေကို ADF မှာသွားဖတ်ပြီးတော့စီးပွားရေးငွေကြေးစီမံခန့်ခွဲမှုအပိုင်းကိုကျွမ်းကျင်ပိုင်နိုင်ကြပါစေလို့ဖီလစ်ကဒီနေရာကနေပြီးတော့ဆူတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ဆုံကြပါသေးတယ်ခင်ဗျာအားလုံးဘိုင်ဘိုင်ပါ